ရခိုင်ပြည်ဘူဒီတောင်မြို့ကိုတင်ပတ်ပြီးနောက်ဘူဒီတောင်မြို့အကျဉ်းထောင်ထဲပိတ်မိနေကြတဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်အကျဉ်းသားအယောက်တရာနီးပါးကိုအရခတတော်အေအေးကကယ်ထုတ်နိုင်ခဲ့ပါတယ်။နိုင်ငံရေးအကျဉ်းသား33ယောက်အပါအဝင်အကျဉ်းသားစုစုပေါင်း98ယောက်ကိုအေအေးကမေလ30ရက်နေ့ကကယ်ထုတ်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။နိုင်ငံရေးအကျဉ်းသားတွေကိုမီတာစုတွေနဲ့ဆက်တွယ်ပေးပြီးနေရက်အတိအသီးကိုပြန်နိုင်ရေးအတွက်ထောက်ပံ့ကူညီမှုတွေလည်းလှုပ်ဆောင်ပေးခဲ့တယ်လို့ဆိုပါတယ်။တခြားအကျဉ်းသားတွေကိုတော့သူတို့ကျူးလွန်ခဲ့တဲ့ပြမှုတွေနဲ့ကြခံထားပြီးပြစ်ဒဏ်တွေကိုစစ်စစ်ပြီးရခိုင်အမျိုးသားအဖွဲ့ချုပ်အနေနဲ့ဆက်လက်လှုပ်ဆောင်တွားမယ်လို့ထုတ်ပြန်ထားပါတယ်။ဂူဒီတောင်မြို့ကိုတင်ပတ်ပြီးနောက်ထောင်ထဲမှာပိတ်မိနေကြတဲ့နိုင်ငံရေးအကျဉ်းသားတွေအပါအဝင်ပြစ်မှုအမျိုးမျိုးကြောင့်အကျဉ်းချခံထားရတဲ့အကျဉ်းသားတွေကိုမေလ16ရက်နေ့မှာကယ်ထုတ်နိုင်ခဲ့တယ်လို့အေအေးကပြောပါတယ်။အရခတ်တော်အေအေးအနေနဲ့ဘူဒီတောင်မြို့မှာရှိတဲ့စကောက်စီရဲ့ဗျူဟာဌာနချုပ်အပါအဝင်တည်ရင်တက်စခန်းအလုံးကိုမေလ18ရက်နေ့ကအပိသက်သိမ်းယူနိုင်ခဲ့တာဖြစ်ပါတယ်။